သိလိုက်နောက်တစ်ဘဝလာလိုက်မွေးလိုက်သိလိုက်ဒီမွေးခြင်းသိခြင်းနဲ့သာလျှင်တန္တရာတင်းမှာဘယ်ဘဝဘယ်ဘုံဘယ်ဘဝရောက်ရောက်မကျင်လေကြရဘူးလားကျင်လေနေရအဲ့ဒီကျင်လေနေကြရတဲ့တန္တရာမှာဦးဇင်းတို့သူတော်ကောင်းတို့မှာတစုံတဦးတစုံတယောက်ရဲ့ပယောဂကြောင့်တစုံတဦးတစုံတယောက်ရဲ့ဖန်ဆင်းမှုဖန်တီးမှုကြောင့်ကျင်လေရတာလားကိုလုပ်ခဲ့တဲ့အလုပ်ကြောင့်ကျင်လေရတာကိုကျင်လေရတဲ့တန္တရာမှာကိုခံစားရတဲ့ကိုကြုံနေရတဲ့ဖြစ်ရက်တွေမှန်သမျှသည်ဘယ်သူမှပြုတ်ထားခဲ့တာမဟုတ်ဘူးကိုကိုယ်တိုင်ပဲလုပ်ထားခဲ့တာဘယ်လိုလုပ်ထားခဲ့လဲကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်မကောင်းကျိုးပေးမယ်ဆိုဒီလိုပဲကျင်လည်နေရဘယ်လိုပဲဖြစ်တန်တရာထဲမှာကျင်လည်နေတဲ့တတ္တဝါတွေဟာကောင်းတာတွေပဲလုပ်ခဲ့မကောင်းတာတွေပဲလုပ်ခဲ့တန်တရာထဲမှာနေရပြီတန်တရာထဲမှာကျင်လည်ရပြီဆိုကြတဲ့ကရင်အဲ့ဒီတတ္တဝါဟာချမ်းသာမလားဆင်းရဲမလားကြည့်လေပတ်စံချမ်းသာတဲ့သူဖြစ်ဖြစ်ယာရုကုန်သိရှိတဲ့သူပဲဖြစ်ဖြစ်သူတို့နောက်ဆုံးဦးဇင်းတို့ကဓမ္မသဘောနဲ့ဆင်ခြင်ကြည့်လိုက်နောက်ဆုံးဟာဘယ်မှာပဲလာဆိုင်တယ်လဲဆိုဇာတိဆိုတဲ့မွေးတာရဲ့ဇရာမရဏဆိုတဲ့အိုရာသေတာရဲ့အပြင်ရှောင်လွဲလို့ရတယ်မရပါဘူးဗျာမွေးလိုက်သဘောပါသလားအဲ့တော့အဲ့ဒီလိုမွေးခြင်းသေခြင်းတွေကိုဦးဇင်းတို့သူတော်ကောင်းတို့ဘယ်သူရှောင်လွဲလို့ရတယ်လဲဆိုဘယ်သူမှရှောင်လွဲလို့မရအဲ့ဒီလိုမွေးအောင်သိအောင်ဘယ်သူလုပ်ခဲ့တာလဲလို့မေးရင်သင်္ခါရဟုတ်လားပါလိသင်္ခါရလေသင်္ခါရဆိုတာမနေ့ကဦးဇင်းကပြောခဲ့တယ်မမြင်မလားတော့မသိဘူးဟုတ်လားဦးဇင်းတို့သူတော်ကောင်းတို့တတ္တဝါမှန်ရင်အလုံးမလုံးပဲနေလို့အဲ့တော့ဘာတွေလုပ်ကြရလဲဆိုတော့ကာယကံဝစီကံမနောကံမလုပ်ရဘူးလားအဲ့ဒီလုပ်တဲ့ကာယကံဝစီကံမနောကံဟာလုပ်ပြီးသွားရင်ပြီးသလားမပြီးဘူးအဲ့ဒီလုပ်ပြီးသွားတဲ့ကာယကံဝစီကံမနောကံပြီးသွားတိုင်းမှာကုသိုလ်သို့မဟုတ်အကုသိုလ်မကြံငယ်ဘူးလားကုသိုလ်ဆိုရင်ကုသိုလ်ကအကျိုးပေးတယ်ကောင်းတဲ့အကျိုးကိုပေးတယ်အကုသိုလ်ဆိုရင်အကုသိုလ်ကမကောင်းတဲ့အကျိုးကိုမပေးဘူးလားဘယ်သူကိုယ်တိုင်ပြန်ခံရမှာအဲ့တော့ဒီမှာသင်္ခါရကုသိုလ်သို့မဟုတ်အကုသိုလ်ပုံညာပိသင်္ခါရအပုံညာပိသင်္ခါရအဲ့ဒီသင်္ခါရဆိုတဲ့တရားတွေကြံခဲ့တာဒီသင်္ခါရဆိုတဲ့တရားတွေလှုပ်ဖြစ်တာဒီဦးဇင်းတို့သူတော်ကောင်းတို့ဟာတန္တရာလေယာလေချောင်းအလုပ်တွေလှုပ်ဖြစ်တာဒီတကယ်ကိုလှုပ်တဲ့အလုပ်ကိုသိလို့လားမသိလို့လားမသိတာကညာလှုပ်တာကအဝိဇ္ဇာပစ္စယရှင်းသလားအဲ့တော့အဝိဇ္ဇာပစ္စယသင်္ခါရမသိမှုဥဆောင်ပြီးတော့မှဒီဘက်ကသင်္ခါရသာလှုပ်လိုက်ရင်သင်္ခါရပစ္စယဘာသစ္စာရမလို့အခုလည်းကြည့်လေဦးဇင်းတို့သူတော်ကောင်းတို့ဟာလုပ်ခဲ့တဲ့အလုပ်တွေထဲမှာကောင်းတာတွေလည်းပါတယ်မကောင်းတာတွေလည်းမပါဘူးလားကုသိုလ်လည်းပါတယ်အကုသိုလ်လည်းပါတယ်ကုသိုလ်ကကုသိုလ်အကျိုးပေးတယ်အကုသိုလ်ကအဲ့ဒီကုသိုလ်အကုသိုလ်တွေကိုဦးဇင်းတို့သူတော်ကောင်းတို့ကအစဉ်တစိုက်အစီအစဉ်နဲ့လုပ်လာတာလားလုပ်ချင်တယ်လို့လုပ်လာတာအဲ့တော့အကျိုးပေးကလည်းပေးချင်တယ်လို့ပေးတော့တာပေါ့မပေးဘူးလားအတိတ်ကဦးဇင်းတို့မှာကုသိုလ်ရှိခဲ့တဲ့အတွက်လူဖြစ်လောက်ကြောင်းကုသိုလ်ရှိတဲ့အတွက်လူတော့မဖြစ်လာဘူးလားအဲ့ဒါအကြောင်းနဲ့အကြောင်းကောင်းရင်ရှင်းသလားလူဆိုတော့စဉ်းစားဦးဇင်းတို့လူဘဝရအဆင်ပြေသလားမပြေတာကိုလှုပ်ခဲ့သမျှကုသိုလ်အကုသိုလ်အဲ့ဒီကံတွေကနေအကျိုးပေးကိုမပေးဘူးလားတော့ဘာသစ္စာပေးမလဲဘာသစ္စာလို့အတိတ်ကနေဦးဇင်းတို့သူတော်ကောင်းတို့ကသင်္ခါရတွေလုံလာအဲ့ဒီလုံလာတဲ့သင်္ခါရကနေပြီးတော့မှအကျိုးပေးချလိုက်တယ်ဒီမှာသင်္ခါရပစ္စယဝိညာဏဆိုတော့
ဘာပေးလိုက်လဲဆိုတော့ဒီမှာပဋိတန်တိဝိညာဉ်ဆိုပြီးတော့မှလုပ်ခဲ့တဲ့ကုသိုလ်ပဲလုပ်ခဲ့တာတော့ကုသိုလ်ပဲဟုတ်လားလူဖြစ်ကြောင်းကုသိုလ်တွေလုပ်ခဲ့တယ်ဒါပေမဲ့ပေးချလိုက်တယ်ပရိသင်္ကာရပစ္စယဝိညာဉ်ပရိသေတိဝိညာဉ်ဆိုပြီးတော့မှအားလုံးဦးဇင်းတို့ကအလိုလိုဘွားကနေပေါ်လာတာမဟုတ်အမိဝမ်းကောင်းနေနေခဲ့ရဟုတ်လားအမိဝမ်းကောင်းထဲမှာ6လလွယ်10လဘွားတက်တောင့်တက်နေရတာလားချက်ချက်တဲနေရချက်ချက်တဲနေရဟောအဲ့ဒီလိုချက်ချက်တဲနေရတော့ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာအေးအဲ့ဒီလောက်နဲ့လည်းမပြည့်စုံသေးဘူးတဲ့တို့လုပ်ခဲ့တဲ့အလုပ်ကလေသူကဒုက္ခသစ္စာကိုပြည်ပြင်းအောင်ကိုပြီးမှာအဲ့တော့ဝိညာဉ်ပရိသေတိဝိညာဉ်ဆိုအမိဘွားကောင်းထဲမှာနေတယ်စလာကြတဲ့ကရင်ကံကပြစ်ချလိုက်တဲ့အတွက်ကလလရင်ကြီးကနေအမြုပ်ကနေသွေးဘဲကနေတားပြစ်အဲ့ဒီတားပြစ်ကနေပြီးတော့မှဘာဖြစ်လာလဲဆိုခက်မ၅ပြားဟုတ်လားအဲ့ဒီမှာဘာဖြစ်လာလဲဆိုဒီမှာဝိညာဏပစ္စယနာမရူပဆိုနာမ်တရားတွေပါတယ်ရုပ်တရားတွေပါတယ်ရုပ်ကမသိတတ်ဘူးနာမ်ကသိတတ်တယ်အဲ့ဒီလိုမသိတတ်တဲ့တရားတွေသိတတ်တဲ့တရားတွေနဲ့ပေါင်းပြီးတော့မှဦးဇင်းတို့မှာမသိတတ်တဲ့တရားရုပ်တရားလည်းဖြည့်ဆည်းရနာမ်တရားလည်းဖြည့်ဆည်းရချမ်းသာသလားဆင်းရဲလားဟုတ်ပြီအဲ့ဒီကနေမှနာမရူပပစ္စယတတ္လာယနာဆိုတော့မျက်စိနာနာလျာကိုယ်စိတ်ဆိုတဲ့ဓာရ6ပေါက်မပါလာပြန်ဘူးလားပါလာတော့မျက်စိရှိတော့မြင်ရတယ်နားရှိတော့နှာခေါင်းရှိတော့မနှံဘူးလားအော်လျာရှိတော့စားတယ်ကိုယ်ရှိတော့တွေးကြည့်တယ်စိတ်ရှိတော့ကြံတွေးတယ်အဲ့တော့တသက်လုံးဦးဇင်းတို့မှာအဲ့ဒီဓာရ6ပေါက်ရှိတယ်လူရည်လို့ဖြစ်လာဓာရ6ပေါက်ရှိကြတဲ့ကရင်အဲ့ဒီ6ပေါက်အတွက်လုပ်နေရတာပဲမြင်ဖို့ရကြားဖို့ရနံဖို့ရစားဖို့ရထိတွေ့ဖို့ရကြံတွေးဖို့ရမလုပ်ရဘူးလားတသက်လုံးမအားတော့ဟုတ်လားအားလားအဲ့တော့အဲ့ဒီလိုလိုက်ပြီးတော့မှနေပူမရှောင်မိုးရွာမရှောင်လုံနေရတာချမ်းသာသလားဆင်းရဲလားဆင်းရဲပါဗျာဘာသစ္စာအဲ့ဒီတလာရနာပစ္စယဘတ်ကမျက်စိရှိတော့အစင်းရှိတယ်မျက်စိနဲ့အစင်းနဲ့တိုက်တယ်အဲ့ဒီတိုက်တာတဲ့အပေါ်မှာဝေဒနာကောင်းတယ်မကောင်းဘူးမခံစားဘူးလားခံစားတယ်အဲ့လိုခံစားနိုင်အောင်ခံစားရအောင်လိုက်ပြီးတော့မှမရှာရဘူးလားအဲ့တော့တသက်လုံးဦးဇင်းတို့ဘာလုပ်ခဲ့တယ်လဲလို့ဆိုရင်တို့တွေအလုပ်တွေများစွာလုပ်ခဲ့တယ်အဲ့ဒီလုပ်လာတဲ့အလုပ်တွေကဘာအတွက်လဲလို့မေးရင်မြင်ဖို့ရယ်ကြားဖို့ရယ်နံဖို့ရယ်စားဖို့ရယ်ထိတွေ့ဖို့ရယ်ကြံတွေးဖို့ရယ်ဒီပြင်မှာရှိတယ်ရှိသလားမရှိတာမရှိတယ်အဲ့ဒီမြင်မှုကြားမှုနံမှုစားမှုထိတွေ့မှုတွေကတော့ဦးဇင်းတို့အတွက်ပြည့်စုံသွားပြီလုံလောက်သွားပြီဝသွားပြီလို့ရှိသလားရှိပါဘူးဗျာမြင်ပြီးရင်မြင်ခြင်းရင်ကြားပြီးရင်ရှင်းသလားချမ်းသာသလားဆင်းရဲလားဆင်းရဲပါဗျာဒါတရားဝဲပြောတာဟုတ်ချမ်းသာတယ်လို့ပြောတာလားဆင်းရဲတယ်လို့ပြောတာတရားဝဲလည်းပြောတာဟောမှသူရှိတယ်ဘယ်သူလဲတဏှာဆိုတာခင်တာတဏှာကိုပြောရင်လိုချင်တာဟောဒီတဏှာကဦးဇင်းတို့အတွက်ဘာလဲဆိုတော့အမေလိုပဲတန်ត្រာမှာလေတန်ត្រာအတွက်အမေလိုအတွက်ဘာလဲဆိုအချော့တအားကောင်းတယ်ဘာကောင်းတာအချော့ကောင်းတဏှာကလေဦးဇင်းတို့မှာလူဘဝရလာဖို့အတွက်ကိုဟိုးတတ္တဝါတို့ရဲ့အမြဲနေအိမ်ဟာဒေအိုးဟုတ်လားဦးဇင်းတို့သူတို့ကောင်းတို့ဟာဒေအိုးတွေကမလာတဲ့သူမရှိဘူးဒေအိုးတွေမရောက်ဘူးတဲ့သူမရှိဘူးအဲ့ဒီဒေအိုးတွေမှာကြာခံနေရတဲ့ငရဲကောင်တွေဟာသူတို့ကျူးလွန်တဲ့ပြစ်မှုအပေါ်မှာနောင်တတွေရပြီးတော့မှတော်ပြီဒါတို့လူဘဝရောက်လာလို့ရှိရင်အကယ်၍များဒီဒုက္ခတွေကကျွတ်လို့လူဘဝရောက်လာလို့ရှိရင်ဘုရားတဆူဆူရဲ့သာသနာနဲ့များတွေ့လာရင်ဒါတို့တန်တရာစခန်းကလွတ်မြောက်အောင်ဒီလိုဒုက္ခတွေနောက်တစ်ချိန်ပြန်မခံစားရအောင်လွတ်တော့မယ်ဆိုတဲ့တန်ဝေကနဲ့တက်လာတယ်ဘာနဲ့တက်လာတန်တရာကလွတ်အောင်လုပ်မယ်ဆိုတဲ့တန်ဝေကနဲ့မတက်လာဘူးလားတက်လာအဲ့ဒီတက်လဲတက်လာရောလူဘဝလည်းရောက်ရောဘယ်နဲ့တွေ့တဏှာနဲ့တွေ့ဘယ်နဲ့တွေ့တာအဲ့ဒီတတိသားလေးကအမိဝမ်းကောင်းထဲမှာနေတော့နော်ကြည်စမ်းဦးဇင်းတို့အခုပြောရင်တော့တော်တော်ကြီးကိုစိတ်ညစ်စရာကောင်းပါပေါ့အမိဝမ်းကောင်းထဲမှာအမိချိုးဘက်ကိုမျက်နှာမူအမိဝမ်းပိုက်ဘက်ကိုကြောပေးဟုတ်လား
အောက်ကထိုင်ထားရတာကအမေရဲ့ကြည်ကြီးကိုအပေါ်ကရွက်ထားရတာကအမေရဲ့အစာအေးအဲ့လိုရွက်ထားပြီးတော့မှခေါင်းလေးလက်လေးနှစ်ပတ်ကိုခေါင်းပေါ်တင်းပြီးတော့မှစောင့်ဆောင်လေးထိုင်ရတယ်6လဘယ်နှလားထိုင်ရ6လထိုင်ရတယ်လှုပ်လို့လည်းမရဘူးကုတ်လို့လည်းမရရသလားမရဘူးအဲ့ဒီကနေပြီးတော့မှဘာဖြစ်လာလဲဆိုလို့ရှိရင်နော်အဲ့ဒီအမေအစာသစ်အိမ်ကနေပြီးတော့မှကြာလာတဲ့ရှင်ဘတ်ရည်တွေတစ်စင်းစင်းနဲ့ကြာလာတဲ့ခန္ဓာကိုယ်ပေါ့အဲ့ဒီကြာလာတဲ့အတွက်လည်းခန္ဓာကိုယ်ကတဖြည်းဖြည်းကြီးထွားလာတော့အဲ့ဒီသတိသားလေးဟာအမေဘိုက်ထဲမှာတော်တော်ဆင်းရဲတယ်ထောင်ကျနေတဲ့သူနဲ့မတူဘူးလားမတူဘူးလားအဲ့တော့ထောင်ကျနေတဲ့သူတော့သတိသားလေးကဆင်းရဲတယ်ဩတော်ပြီဒီလိုအမိဝမ်းကောင်းထဲမှာဒုက္ခခံရမယ်အဖြစ်မျိုးတော့ငါနောက်အဖြစ်မခံတော့ဘူးခံမပြောတော့မခံဘူးပြောမခံတော့ဘူးတဲ့တော်ပြီငါအပြင်ရောက်လာလို့နော်ရှင်းတော့တန်ត្រာလွတ်မြောက်ကြောင်းကုသိုလ်တွေနဲ့ကြီးပဲနေနိုင်အောင်ကြိုးစားတော့မယ်လို့အဲ့ဒီကလေးကအဲ့ဒီထုံးကစဉ်းစားခဲ့ဦးလေအဲ့လိုစဉ်းစားရင်းနဲ့ကဲတူလိုပြောကြပါလို့ဆိုအချိန်တန်တော့ကမ္မဇလေကနေမှုတ်ထုတ်လိုက်တဲ့အချိန်ကျတော့ဒီကလေးကအမေရဲ့ခေါင်းဘက်ကိုခေါင်းပေးပြီးတော့မှထိုင်နေရန်ကနေနော်လေကမှုတ်ထုတ်လိုက်တော့ခါကျဂျုံးပစ်ပြီးအောက်ပြုတ်ကြတယ်ဘာဖြစ်လဲဂျုံးပစ်ကြဟုတ်လားအဲ့မှာအပြင်ကမိဘတွေကကလေးလဲပြီးဆိုပြီးတော့မှသူကအမလေနဲ့ဟိုထဲမှာကျတော့သူကလေနဲ့အမွေခံရအမွေခံတော့ဂျုံးပစ်ပြီးအောက်ပြုတ်ကြတော့ကလေးကဘာမှလည်းမမြင်ရဘူးအဲ့တော့ကလေးစိတ်ထဲမှာဘာထင်ထားတယ်လဲဆိုတော့သူကထင်ထားတာနော်ငါတော့ကြောက်နဲ့ကြီးတဲ့ကြပြီဟုတ်လားလူဘဝမရသေးပဲနဲ့ငါကြောက်နဲ့ကြီးတဲ့ကြပြီတေချင်းဆုံးနဲ့တေပါဘောဆိုပြီးတော့မှကလေးကကြောက်တဲ့ကြပြီဆိုပြီးတော့လက်ပြီးမိတ်သွားဘာဖြစ်သွားလဲမိတ်သွားအဲ့ဒီမိတ်ရနေကလေကတွန်းထုတ်ဟုတ်လားအပြင်ကနေဆွဲထုတ်အဲ့လိုဆွဲထုတ်လိုက်တော့ကလေးဟာဒုက္ခနဲ့ပင်ပန်းဆင်းရဲတော့နဲ့အပြင်ရောက်လာအပြင်လည်းရောက်လာရောအဲ့ရောက်လာတဲ့အချိန်မှာဟိုကကြောက်တဲ့ပြုတ်ကျထားတဲ့အချိန်နဲ့တိုးထွက်ခဲ့ရတဲ့အချိန်နာကျင်မှုနဲ့ဘာဖြစ်နေလဲဆိုကလေးကမိတ်အဲ့မိတ်နေတယ်ဆိုတော့အရက်လက်တွေကတော့လောကနတ်စမကတော့လောကတားဖွားဆရာမကတော့လောကလက်ဖွားလေးကိုရင်ဘက်ကလေးမောက်ရက်ကလေးတင်းပြီးတော့မှဘာလို့ရလဲဆိုတော့ကြောလေးပုတ်ပေးရဟုတ်လားဘာလို့ပေးရကြောလေးပုတ်ပေးရတော့ခါကြတော့ဒီအပြည့်မှာရှိနေတဲ့နေလေတွေထိနေတဲ့ဒီအရက်လက်တွေတို့နော်နတ်စမတို့ရဲ့လက်ကဒီကလေးလေးဟိုမှာနေမထိနဲ့နေထားရတဲ့ကလေးလေးရဲ့အသားနဲ့စာရင်အမတန်ချမ်းတမ်းတယ်အဲ့လိုချမ်းတမ်းတော့ခါကြတော့အဲ့လိုကြောလေးဖိပြီးပုတ်ပေးပါတော့ခါကြတော့ကလေးကသူ့အသားကိုလက်ချမ်းကြီးနဲ့ထိတော့နာပြီးတော့မှလက်ပြီးတတိယတော့အဲ့ကလေးလေးကဘာစဉ်းစားလဲဆိုတော့သွားပြီတဲ့နာတော့ကြောက်တဲ့ပြုတ်ကြလို့မသေးပေမဲ့အခုတော့ငါဘလူးလက်ထဲရောက်ပါဘောဘယ်နဲ့ရောက်ဘလူးလက်ထဲရောက်ပါဘောဆိုသူကလန့်ပြီးတော့မှဦးဝဲဆိုတော့ကဲပါအောင်ဆိုခေါ်တာကလေးစကားဦးဝဲဆိုတာကဲပါအောင်သူ့ကိုကဲပါအောင်သူဘလူးလက်ထဲရောက်နေပြီဆိုလန့်ပြီးငိုတယ်အဲ့ဒီလိုငိုတဲ့ခါကျမှဟာကလေးလေးတတိအသက်ပါလာတယ်ဟဲ့ဟုတ်လားအသက်ပါလာတယ်တတိယပြီဆိုတော့ကလေးလေးကိုရေလေးပါလေးချိုးပေးရေနွေးလေးပါလေးနဲ့ဆက်ပြီးချိုးပေးနော်ချိုးပေးပြီးပေါင်နာလေးပါလေးထည့်တော့အနီးလေးပါလေးထုတ်လိုက်တော့ခုနကနေစိမ့်လေစိမ့်နေနဲ့တိုက်ပြီးတော့မှအသားရည်နာကျင်နေတာအခုပေါင်နာလေးနဲ့ထည့်ပြီးတဲ့အနီးလေးနုညံ့လေးနဲ့ထုတ်ပြီးတော့တော်တော်လေးအဆင်ပြေလာအဲ့ဒီအဆင်ပြေတဲ့အချိန်ကျတော့မှကဲကလေးလေးကိုနှုတ်တိုက်လိုက်ပါအောင်ဆိုနှုတ်ချိုအမေနှုတ်ချိုနဲ့လဲတွေ့ရောဘိုက်ထဲမှာတော့စဉ်းစားခဲ့တာငရဲမှာတော့စဉ်းစားခဲ့တာတန်တရာကလွတ်အောင်ယုံမယ်ဆိုတဲ့အတွေးတွေသူဝင်လာလူဘဝမကောင်းဘူးဆိုတာအခုကြတော့လေအဆင်ပြေသားပဲဘယ်သူချော့လိုက်အဲ့ဒီကလေးကရင်သူ့ဘဝကိုသူခင်တွေ့သွားတာလေဟုတ်လားအဲ့လိုခင်တွေ့သွားတော့ဒါပေမဲ့တဘဝလုံးမှာအဆင်ပြေတာတွေကြုံရတာများသလားအဆင်မပြေတာတွေကြုံရတာများသလားဘလုံးမပြေသူကချော့တယ်ဘယ်သူကချော့တော့ကြည့်လေအဲ့ဒီလိုမွေးလာပြီးတော့အဲ့ဒီအချိန်မှသာအဆင်ပြေတာကိုနောက်ရက်ကလေးလည်းရလာရောဒီကလေးလေးကချက်ချင်းလမ်းလျှောက်နိုင်တာလည်းမဟုတ်ဘူးကိုယ်စားတော့ကိုယ်ဥဝစားကိုယ်တိုင်လဲနိုင်ကြလားမလဲနိုင်တော့သူများလုပ်ပြီးမှလုပ်ပြီးရတယ်မိဘကတော့လည်းကောအမေကတော့လည်းကောတခြားထိန်းတဲ့သူကတော့လည်းကောအနီးလဲပြီးမှလဲခွင့်ရတယ်ဒါတော့ပူလောင်နေတဲ့နေရာတော့ဒီကြီးမှာအနီးနဲ့ထုတ်ထားလဲဘလောက်ပူနေနေဟုတ်လား
ကိုကဆာနေတယ်အမေကမနှုတ်မတိုက်နဲ့နေအမေရေနှုတ်စာပြီလို့ပြောလို့ရသလားကိုထားယူစားလို့ရသလားချမ်းသာသလားဆင်းရဲသလားအဆင်ပြေသလားမပြေဘူးမပြေပေမဲ့ तू ကဘာလုပ်ထားလဲဆိုတော့ဟောဒီတဏှာကချော့ထားတယ်မင်းအခုငယ်တော့မလို့ပါကွာတဲ့ကြီးလာရင်ကိုယ့်အနေကိုချေကိုလက်နဲ့ယူစားနိုင်တဲ့အချိန်ကြရင်အဆင်ပြေသွားမှာပါဆိုတော့အဲ့ဒီအဆင်မပြေမှုလေးနဲ့ပဲတနေ့တော့ပြေလည်နှုံးလေးနဲ့မနေရဘူးလားနေရပါတယ်ဗျာအဲ့ဒီကနေပြီးမှအချိန်ကြာအရွယ်ရောက်လာတော့ဟုတ်လားကိုချေကိုလက်နဲ့လည်းသွားနိုင်ပြီကိုယ့်အကူလည်းစားနိုင်ပြီဟုတ်လားဆော့မဲ့ကစားမဲ့အရွယ်လည်းရောက်ရောအမေကအကြောင်းပို့လိုက်အဲ့ဒီအချိန်မှာကလေးကပျော်နေပြီငါတို့ဆော့လို့ရပြီကစားလို့ရပြီဆိုတော့တောက်တဲ့နဲ့လိုချင်တာအမေစီကတောင်းကိုယ့်အကူလက်နဲ့ယူစားအမတန်ပျော်နေတဲ့အချိန်ဘာလုပ်လိုက်လဲဆိုတော့အမေကသူတို့ထိရမှာပြင်းတာနဲ့သွားအကြောင်းပို့လိုက်ဆိုတော့ကျောင်းရောက်သွားတော့အဆင်ပြေသလားကိုယ်အိမ်မှာကိုနေချင်လို့နေလို့ရတယ်ကျောင်းဆိုတော့ဆရာသမားစာမတင်ရင်လည်းတင်မလုပ်ချင်လည်းလုပ်ဆိုတော့ခိုင်းနေရတော့အဆင်ပြေသလားမပြေဘူးဒါပေမဲ့မပြေတော့ခါကြတော့သူကပြန်ချိုးတယ်မင်းကွာတဲ့အခုငယ်တုန်းကလေးဟုတ်လားအမေကြီးကျောင်းထားတဲ့အချိန်နေလိုက်အဲ့လိုကျောင်းနေရတော့လဲမတက်ချင်လဲမတင်ချင်လဲကိုစားချင်တာရောစားလို့ရတယ်ကိုသုံးချင်လို့ရောသုံးလို့ရတယ်မရဘူးအမေကဘာပြောလဲဆိုတော့အမေပေးတဲ့လောက်ကလေးပဲနေရဟာအရင်တော့မှဦးဇင်းတို့ငယ်တော့မှပို့ဖို့တရက်ဘလောက်ဆိုတာပေးသေးတယ်အခုခေတ်မိဘတွေကဆိုမပေးဘူးအကုန်လုံးကျောင်းပို့တော့လေကိုယ့်အကူသွားတယ်လို့သွားလို့မရဘူးကားနဲ့လိုက်ပို့တယ်ပြီးရင်ဘာလို့လဲဆိုထမင်းချိန်ကြတော့ထမင်းလာကြည့်တော့ကိုအပြင်မှာဝယ်စားခြင်းနဲ့အချင်းမောင်းပါညာဝယ်စားလို့ရသလားအဲ့တော့ကလေးဘဝအဆင်ပြေသလားဘသူစိတ်တိုင်းကြနေခဲ့ရတော်တော်ကိုစိတ်တိုင်းကြကိုဖြစ်ခဲ့လားကလေးဘဝတော့မဖြစ်ခဲ့ပေမဲ့ငါကြီးလာရင်တော့ငါချီတော့ပုံငါရက်လို့ငါနဲ့ငါရှာစားနိုင်တဲ့အချိန်ကြရင်တော့ငါလှုပ်ချင်တာလှုပ်ရလိမ့်မယ်လို့မျောလင့်ချက်ကြီးမရှိဘူးလားအဲ့ဒီမျောလင့်ချက်ကသူပဲဘယ်သူလို့အခုမပြေလဲပေမဲ့နောက်တော့အခုအစင်မပြေပေမဲ့နောက်တော့ပြေမယ်လို့မမျောလင့်ခဲ့ဘူးလားအခုရောမမျောလင့်ဘူးလားကိုသူတော်ကောင်းတို့အခုရောအဆင်ပြေသလားပြေလားအရင်ကရောဒါမဲ့နောက်ဆိုရင်တော့ပြေလေလိမ့်မယ်လို့မထင်ဘူးလားဒီလူဘဝလေးကိုပြောနေအောင်ချော့ထားတာဘယ်လိုဒါလူဘဝမှာမဟုတ်ဘူးလူဘဝမှာမဟုတ်ဘူးဘယ်ဘဝရောက်တဲ့ဘဝပြောအောင်ချော့တာတဏှာပဲတော့အခုကလူတွေမို့လို့လူတွေနဲ့ပြောနေတာမို့လို့လူဘဝလေးပြောအောင်ချော့ထားတယ်ကဲအဲ့ဒီကနေပြီးတော့ကဲအချိန်တန်ရွယ်ရောက်ပညာတွေလဲစုံပြီဟုတ်လားအလောက်ကန်ရှာကြည့်လိုက်တော့လဲကိုယ့်အနေကိုဆက်သွယ်လေးနဲ့လုပ်ကြတာကန်ရအဆင်ပြေလာပြီနောက်ပတ်စံနဲ့မိဘနာဖြတ်တောင်းစရာမလိုတော့ဘူးဖြတ်တောင်းစရာမလိုတော့ဘာလို့သေးလဲဘာမှမလိုတော့အဆင်ပြေသွားပြီမပြေဘူးလားအဆင်ပြေသွားပြီဆိုရင်မပြေတာတခုရှိသေးတယ်တယောက်ထဲနေရပြင်းစရာကြီးဟုတ်လားဟမ်တယောက်ထဲနေရတာပြင်းစရာကြီးယောက်ျားလေးကြတော့လေအဖို့လိုတယ်မိန်းကလေးကြတော့လေအဖို့လေးတယ်ယောက်ျားလေးကြတော့လေကိုရှာထားတာဖွေထားတဲ့ဟာကိုစီးတဲ့ရေဆယ်တဲ့ကလေးနောက်ကသိမ်းစုပေးမဲ့ဟုတ်လားသိမ်းပေးမဲ့စုစည်းပေးမဲ့သူတယောက်လိုသေးတယ်ဟုတ်လားအဲ့ဒီလိုပဲမိန်းကလေးကြတော့လေမောင်တကျိတ်ပင်ရှိနေကစားလင်းမရှိတဲ့မိန်းမမတက်တယ်ဘူးဆိုတော့ကိုကယူချင်းမယူချင်းပတ်ဝန်းကျင်ရဲ့အတိုင်းဝိုင်းနဲ့မိဘရဲ့အတိုင်းဝိုင်းနဲ့ဆိုတော့ဘာဖြစ်လာတယ်လဲဆိုတော့တယောက်တည်းပြင်းစရာကြီးဆိုပြီးတော့မှတဏှာကမြောက်ပြီဘယ်သူကမြောက်ပြီလဲယောက်ျားဆိုတော့မိန်းမလိုတယ်မိန်းမဆိုတော့ယောက်ျားလိုတယ်မလားဘူးလားတယောက်တည်းနေအစင်မပြေဘူးလားကိုယ့်အနေကိုရှာကိုယ့်အနေကိုတော့နော်သွားကြလို့သွားလွတ်လွတ်လပ်လပ်နေလို့မရဘူးလားဒါပေမဲ့လွတ်လွတ်လပ်လပ်နေခွင့်ကိုမပေးချင်တာသူကဘယ်သူကမပေးတာတဏှာကမပေးဘူးမပေးဘဲနဲ့သူကဘာလို့လဲဆိုတော့မြောက်ပေးတယ်ကြည့်တယောက်တည်းနေစဉ်နဲ့မြကိုယ့်အတွက်ကိုလုံလောက်အောင်ရှာဖွေရတာနေ့စဉ်နဲ့မြကိုပြုစုပေးရတာထမင်းချိန်ထမင်းကျွေးရတာရေချိုးချိန်ရေချိုးပေးရတာအနားယူချိန်အနားယူရတာတတိကိုယ့်အတွက်လုပ်ပေးနေရတာကိုအားသလားတယောက်တည်းရှိတော့ဒုက္ခပေါ့တယောက်တည်းရှိတော့အဲ့ဒီဒုက္ခနဲ့မချီနှက်ဘူးတဲ့သူကမြောက်ပြလိုက်တယ်မင်းတယောက်တည်းနေပြင်းစရာကြီးဆိုတော့ဘာဖြစ်သွားနှစ်ယောက်ရှိတော့
အဲ့ဒီအချိန်မှာသူမြောက်ပေးနေတဲ့အချိန်တုန်းကလေဘာမှမမြင်ဘူးအဖေအမေကသဘောမတူဘူးတူတယ်အတိုင်းဝိုင်းကအစင်မပြေဘူးပြည်တယ်အဲ့ဒါတွေနားမလည်ဘူးအဲ့ဒီအချိန်မှာသူတို့စိတ်ထဲမှာသိနေတာကသူ့ရဲ့မြောက်ပေးမှုနဲ့နှစ်ယောက်နေရရင်တော့ပြည်လည်မယ်လို့မထင်ခဲ့ဘူးလားကိုလူချင်းတဲ့သူနဲ့ကိုသဘောကျတဲ့သူနဲ့ဒါအတူနေရရင်ဘာရှိမရှိပတ်စံရှိမရှိစီစိန်ရှိမရှိယာရုရှိမရှိသူနဲ့သာအတူနေရရင်ပြည်လည်မယ်လို့မထင်ခဲ့ဘူးလားဒါပေမဲ့အတူလဲနေရရောပြည်လည်သလားပြည်လည်သလားဘယ်တော့မှမပြည်လည်တာစာနေကြရင်မပြည်လည်တာပဲဟုတ်ရဲ့လားအရင်တော့ကတော့ဘသူကဖြက်လို့မှအဖြက်ခံလားအဲ့ဒီကနေဘာဖြစ်လာလဲဆိုဒီလူမှန်းသိရင်ဆိုတဲ့နောင်တလေးနဲ့နေနေတယ်အဲ့ဒီလိုနေနေရကနေသူကထပ်မြောက်ပြီးတယ်အဲ့ဒါနှစ်ယောက်ထဲမို့လို့မပြေနေတာတကယ်လို့သာအိမ်ရဲ့ဆဲလဲလေးတွေဖြစ်တဲ့သားတွေသမီးတွေဟုတ်လားလေးတွေရှိလာရင်သူကောကိုကောချိန်ချိန်သွားမှာအဆင်ပြေသွားမှာပါဆိုပြီးမထင်မြင်ဘူးလားအဲ့တော့တစ်ယောက်ရှိတော့ဒုက္ခနှစ်ယောက်ရှိတော့လာမီနောက်သုံးယောက်ရှိတော့လေးယောက်ရှိတော့အဲ့ဒီကနေပေါ့ဘူစုခယူလေးတွေပေါ်ပေါက်လာတော့ခါကြတော့ပြည်လေသလားပိုးဒုက္ခရောက်တာအဖြစ်လာတယ်အဲ့ဒီလိုဒုက္ခရောက်လာတော့အဲ့ဒီအချိန်မှာဟောဒုက္ခလို့မြင်မလားမမြင်သေးဘူးသူကဆော့တာလေအမလီအဲ့ဒါလေးတွေမှမင်းမွေးထားတဲ့သားမင်းမွေးထားတဲ့သမီးမင်းကိုယ်တိုင်မှမပြုတ်စုရင်မင်းကိုယ်တိုင်မှရှာမကျွေးရင်ဘသူကကျွေးမှာလို့မလားဘူးလားဘလူကကျွေးမှာတော့မင်းအခုသာဒီကလေးတွေငယ်နေတော့တာပင်ပန်းတာပါကွာဒီကလေးတွေကိုချီကိုလက်သူတို့ချီသူတို့လက်နဲ့သူတို့ကိုအားကိုးလောက်တဲ့အရွယ်ကြရင်မင်းဘာပင်ပူစရာလို့တော့လေသူတို့ကိုအားကိုးရမှာပါဆိုတဲ့ညှော်လင့်ချက်ကြီးမပြပြန်ဘူးလားအရင်တော့ကတော့မပြေလေဘူးနောက်ဆိုရင်တော့ပြေလေကောင်းပါရဲ့ဆိုပြီးတော့မှကြိုးစားလိုက်ရတာဒီကလေးတွေလူချင်းသူချင်းများများဖြစ်အောင်ဒီကလေးတွေလူတော်သူတော်ထဲမှာဖြောင်းတန်းနဲ့ရက်တည်နိုင်အောင်မလုပ်ရဘူးလားချမ်းသာလားဆင်းရဲလားဘလောက်ဆင်းရဲတယ်လို့ကိုဘလောက်ပင်ပန်းတယ်လို့ကိုထင်သလားသူလေဘယ်သူလို့အခုတရားဝဲဆိုတော့လားမိုးရွာလို့ဆိုလူကမလာတာဟုတ်လားတကယ်လို့သာဦးစင်းကမိုးဘလောက်ရွာတယောက်ကိုဟောဒီခွေးနဲ့လာတဲ့လူကိုဘာသိမ့်ပေးမယ်ဆိုရင်ဒီခွေးnào